အကြံဉာဏ်ပေးတဲ့အခါအသုံးများတဲ့အင်္ဂလိပ်စကားပြောတွေကိုအသုံးပြုပုံအဓိပ္ပာယ် dialogue practice တို့နဲ့တကွရှင်းပြပေးသွားမှာပဲဖြစ်ပါတယ်။တဆုံတယောက်ကိုအကြံဉာဏ်ပေးတဲ့အခါအဓိကအားဖြင့် let's how about နဲ့ why don't we ဆိုတဲ့ပုံစံ၃မျိုးကိုအသုံးများပါတယ်။ let's လုပ်ကြရအောင် let's ကတော့ကိုပါဝင်တဲ့အုပ်စုတစ်ခုကိုတစ်ခုခုလုပ်ဖို့တိုက်တွန်းတဲ့အခါသုံးပါတယ်။ It's hot in here ဒီနေရာမှာပူလိုက်တာ Let's open the window ပရင်းပေါက်ဖွင့်ကြရအောင် Okay ကောင်းပြီ Let's ask your sister to look after Johnny while we're away ငါတို့အပြင်သွားနေတော့မင်းညီမလေးကို Johnny ကိုကြည့်ခိုင်းထားကြရအောင် I'd rather not မလုပ်တာကပိုကောင်းတယ်ဒီနေရာမှာတော့သဘောမတူရင် I'd rather not လို့ယဉ်ကျေးစွာညင်းနိုင်ပါတယ် How about ဘယ်လိုလဲ How about ကတော့ကိုယ်အကြံဉာဏ်ကိုတစ်ဖက်လူရဲ့သဘောထားကိုမေးတဲ့အခါသုံးနိုင်ပါတယ် How about going there by train အဲ့ဒီကိုယထာနဲ့တွားကြရင်ဘယ်လိုလဲ Sounds good ကောင်းပါလေ How about painting the walls blue နေရာတွေကိုအပြာရောင်သွင်းရင်ဘယ်လိုလဲ It doesn't sound very good သိတော့ကောင်းမယ်မထင်ဘူး Why don't we ကလည်း let's နဲ့အတိတ်ပဲအတူတူပဲဖြစ်ပြီးကိုယ့်အုပ်စုကိုတစ်ခုခုလုပ်ဖို့အကြံဉာဏ်ပေးတဲ့အခါသုံးနိုင်ပါတယ် Why don't we go to the beach ကမ်းခြေကိုသွားရင်ဘယ်လိုလဲ Good idea ကောင်းတဲ့အကြံပဲ Why don't you get a new hairstyle စပင်ပုံစံအသစ်ဘာလို့မပြောင်းတာလဲ I don't feel like it မလုပ်ချင်သေးဘူးဒီနေရာမှာတော့ I don't feel like it လို့ဖြစ်တာကအခုလောလောဆယ်မှာလုပ်ဖို့စိတ်မပါသေးဘူးလို့ဆိုလိုပါတယ် Dialogue ကိုနားထောင်ကြည့်ရအောင် It's hot in here. Let's open the window. Okay. Let's ask your sister to look after Johnny while we are away. I'd rather not. How about going there by train? Sounds good. How about painting the walls blue? It doesn't sound very good. Why don't we go to the beach? Good idea. Why don't you get a new hairstyle? I don't feel like it. Dialogue ကိုနောက်ကနေလိုက်ဆိုပြီး shadowy practice လေ့ကျင့်ကြည့်ရအောင် It's hot in here. Let's open the window. Okay. Let's ask your sister to look after Johnny while we are away. I'd rather not. How about going there by train? Sounds good. How about painting the walls blue? It doesn't sound very good. Why don't we go to the beach? Good idea. Why don't you get a new hairstyle? I don't feel like it. ကဲဒီဗီဒီယိုမှာတော့ last how about နဲ့ why don't we တို့ကိုသုံးပြီးအသုံးများတဲ့အကြံပြုစကားပြောနည်းလမ်းတွေကိုလေ့လာသွားခဲ့ကြပြီဖြစ်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာအင်္ဂလိပ်စကားပြောနဲ့ပတ်သက်တဲ့ဗဟုသုတတွေထပ်မံမျှဝေပေးသွားမှာမို့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။